Hello, Myanmar. WLH Education Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့ကျွန်တော်တို့ programming basis to advanced အခန်းမှာတော့ကျွန်တော်တို့ list နဲ့ factor မှာကျွန်တော်တို့ data access လုပ်တဲ့အခါကျရင် data တွေကို subset လုပ်မယ် data တွေကိုထုတ်ယူမယ်ဆိုတဲ့အခါကျရင်ဘယ်လိုမျိုးဟာကအလွယ်ဆုံးနဲ့အနေအကင်းဆုံးနဲ့အကောင်းဆုံးနည်းလမ်းဖြစ်မလဲဆိုတဲ့အကြောင်းအရာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်။ကျွန်တော်တို့လွန်ခဲ့တဲ့အပိုင်း36မှာတော့ကျွန်တော်တို့list နဲ့ factor ကိုဘယ်လိုမျိုးကွက်ကွက်ပြားပြားသိအောင်လုပ်ရမလဲဆိုတဲ့ဟာကိုရှင်းလင်းပြပေးခဲ့ပြီးဖြစ်ပါတယ်ကျွန်တော်တို့ဒီကနေ့အခန်းမှာတော့ကျွန်တော်တို့ list နဲ့ factor ထဲမှာကျွန်တော်တို့ data access ကျွန်တော်တို့ data ထုတ်မယ်ဆိုတော့အဲ့ဒီထဲမှာကျွန်တော်တို့ဘယ်လိုနည်းလမ်းကအနည်းအကင်းဆုံးဖြစ်မလဲအကောင်းဆုံးဖြစ်မလဲမမီးရအလွယ်ကူဆုံးဖြစ်မလဲဆိုတဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့အပိုင်းကို list နဲ့ factor အကြောင်းအခြေပွင့်ရှင်းလင်းထားတဲ့ဟာကိုသိချင်ရင်လွန်ခဲ့တဲ့အခန်းကိုပြန်လည်ကြည့်ရှုလို့ရပါတယ်ဒီကနေ့အခန်းမှာတော့ကျွန်တော်တို့ data တွေကိုဘယ်လို access လုပ်မလဲဆိုတဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ဒီဟာနှစ်ခုကို run လိုက်မယ်ဆိုတော့ဒါက factor ဖြစ်တယ်ပြီးတော့ခါကျတော့ဒီဟာက list ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီထဲမှာကျွန်တော်တို့က data type ကိုတူပဲထားရတယ်ကျွန်တော်တို့ factor မှာလည်း numeric ပဲထားရတယ်ကျွန်တော်တို့ list မှာလည်းကျွန်တော်တို့ data တွေကို numeric ပဲထားရတယ်ဆိုတော့ကျွန်တော်တို့ဒီမှာ factor နည်းအားဖြင့်ကျွန်တော်တို့ data ကိုထုတ်မယ်ဆိုရင်ကျွန်တော်တို့ C ယူလိုက်တယ်ပြီးတော့ကျွန်တော်တို့ဒီမှာ number 4ကိုကျွန်တော်တို့ထုတ်ချင်တယ်ဆိုရင်4ကသူက4နေရာမြောက်မှာရှိတယ်ကျွန်တော်တို့ factor တုံးပြီးတော့ထုတ်မယ်ဆိုရင်ကျွန်တော်တို့ဒီ data bracket တစ်ခုယူတယ်ပြီးတော့ကျွန်တော်တို့ဒီမှာ4လို့ထားလိုက်တယ်ဆိုတော့ဒါကနေရာတန်ဖိုးဖြစ်တယ်ဆိုတော့ဒီဟာကိုဒီကဏ္ဍကိုကျွန်တော်အရင်ပြောင်းလိုက်မယ်နားလည်မှုလို့ရအောင်1 3 5 9ဒီဟာကိုလည်းကျွန်တော်ပြန်ပြီးတော့ပြောင်းလိုက်မယ်1 3 5 9ဒီဟာပြန်တော့ run လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့4နေရာမြောက်က9ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ9ကိုလိုချင်တယ်ဆိုရင်သူ့ရဲ့နေရာက4နေရာမြောက်မှာရှိတယ်ကျွန်တော်တို့ C ဒီလေးတော့ခွင်းထဲမှာ4လို့ရေးလိုက်တဲ့ခါကျရင်ကျွန်တော်တို့ဒါကို run လိုက်မယ်ဆိုရင်ဒီမှာသူရှေ့အတိုင်းပဲအဖြေက9ဖြစ်တယ်ဆိုတော့ဟုတ်ပြီပြီးရတဲ့ခါကျတော့ကျွန်တော်တို့ဒီလိုမျိုး factor နီးအားဖြစ်ပဲဒီလေးတော့ bracket တစ်ခုထဲနဲ့ပဲကျွန်တော်တို့ဒီမှာသွားပြီးတော့ယူကြည့်မယ်ဒီ connect ကိုယူကြည့်မယ်ဒီဟာ list ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ factor မှာသုံးတဲ့ bracket တစ်ခုနဲ့ပဲကျွန်တော်တို့ယူကြည့်မယ်ဆိုရင်ကျွန်တော်တို့4နေရာမြောက်ရမလားဆိုတော့ဒီမှာဆိုရင် D ကို4နေရာမြောက်ဟာကိုယူလိုက်မယ်ဆိုရင်ဒီမှာတွေ့ရှိရတဲ့အတိုင်းပဲ7တော့7ပဲဒါပေမဲ့ဒီ7ကကျွန်တော်တို့ကိန်းဂဏန်းအစစ်မှန်မရသေးဘူးဆိုတော့ဒီဟာက list ပဲဖြစ်သေးတယ်ဆိုတော့ဒီမှာဆိုရင်ဒီဟာရဲ့ type ကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူက D4 ကသူက list ပဲဖြစ်သေးတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဒီ C4 ကကိန်းဂဏန်းအပြည့်စုံဒီရောက်သွားပြီပဲဖြစ်တယ်ဆိုတော့ဒီမှာကြည့်လိုက်မယ်ဆိုရင်သူက double ဖြစ်တယ်ဆိုတော့ C4 က C4 လို့နှိပ်လိုက်ရင်ကျွန်တော်တို့ဒီမှာ9တန်ရတယ်D4 လို့နှိပ်လိုက်တယ်ဆိုရင်9.9ပဲဒါပေမဲ့သူကကိန်းဂဏန်းမဟုတ်သေးဘူးသူက list ဆိုတဲ့ category အောက်မှာရှိနေတော့မယ်ဆိုတော့အဲ့ဒီဟာနှစ်ခုကိုကျွန်တော်တို့နောက်ထပ်ရှင်းသွားအောင်ကိန်းဂဏန်းနဲ့ list ဆိုတဲ့ဟာကိုရှင်းသွားအောင်ကျွန်တော်တို့ထပ်ပြီးတော့ကြည့်မယ်ဆိုရင်ဥပမာဒီမှာ C4 နှစ်ခါပေါင်းရင် C4 ဆိုတာ9ဖြစ်တယ် C4 နှစ်ခါပေါင်းရင်ကျွန်တော်တို့က14ရမှာဖြစ်တယ်ဒီမှာ C4 နှစ်ခါကျွန်တော်တို့ပေါင်းလိုက်မယ်ဆိုရင်ဒီမှာတွေ့ရှိရတဲ့အတိုင်းပဲသူက14ရတယ်ဆိုတာက9ကိုသူကိန်းဂဏန်းအဖြစ်မြင်လို့
ကျွန်တော်တို့ DC4 ဆိုတာခုနှစ်ဖြစ်တယ်ကိန်းဂဏန်းအဖြစ်မြင်လို့ပေါင်းလိုက်တာ14ရတယ်ဒါပေမဲ့ကျွန်တော်တို့ D4 ကိုနှစ်ခါပေါင်းတော့မှာတော့ကျွန်တော်တို့ကြည့်ကြည့်အောင် D4 ကိုကျွန်တော်တို့နှစ်ခါပေါင်းတဲ့ခါကျတော့သူက numeric မဟုတ်ဘူးလို့ပြောတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့ D4 ရဲ့ type ကကျွန်တော်တို့ရဲ့ D4 type က list ပဲဖြစ်နေတယ်လို့ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒါက list တွေကိုပါကျွန်တော်တို့ factor နည်းအဖြစ် data access လုပ်ခြင်းဖြစ်တယ်ဆိုတော့ကျွန်တော်တို့ list ကျွန်တော်တို့ရဲ့ list ကိုကျွန်တော်တို့ဒီမှာ D ကိုပြန်ခေါ်မယ်ကျွန်တော်တို့ရဲ့ D ကဒီမှာသူရှိရတိုင်းပဲ13509ဒီလို data ဖြစ်တယ်ပြီးရတဲ့ခါကျတော့ကျွန်တော်တို့ store လုပ်ထားတဲ့ C ကဒီလိုမျိုးဖြစ်တယ်ဆိုတော့ကျွန်တော်တို့ data D ကျွန်တော်တို့ data D ကိုပြန်ပြီးတော့ copy ယူလာခဲ့မယ်ဆိုတော့ဒါ data D ဒီမှာကျွန်တော်တို့ paste လုပ်လိုက်မယ်ဒါဆိုရင်ဒီဟာက data D ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီထဲမှာရှိတဲ့ D7 ကိုကျွန်တော်တို့ဘယ်လိုယူမလဲလွန်ခဲ့တဲ့အခါမှာဆိုရင်ကျွန်တော်တို့ ကွင်းခတ်တယ်7က4နေရာမှာဖြစ်တယ်ဆိုရင်ကျွန်တော်တို့ဒါလောက်လိုက်မယ်ဆိုရင်ဒါ list ပဲဖြစ်တယ်ဒါပေမဲ့နောက်ထပ်တစ်ခုကျွန်တော်တို့ကိန်းဂဏန်းထိယူချင်တယ်ဆိုရင်ကျွန်တော်တို့ကွင်းကိုနှစ်ကွင်းခတ်လိုက်တယ်ကွင်းကိုနှစ်ကွင်းခတ်လိုက်တယ်ဆိုတော့ဒီမှာသူရှိရတိုင်းပဲ7ဖြစ်သွားပြီဆိုတော့ကျွန်တော်တို့7ဒီနေရာမှာကျွန်တော်တို့ဒါကို type of အနေနဲ့လည်းကြည့်လို့ရတယ် type of ဒီဟာက numeric ဖြစ်လားဖြစ်တယ်ဆိုရင်ဒီဟာနှစ်ခုပေါင်းလိုက်တယ်ဆိုရင်ကျွန်တော်တို့14ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ပေါင်းကြည့်မယ်ဆိုတော့ဒါ4ဆိုရင်ဒီဟာနှစ်ခုပေါင်းလိုက်ရင်ဒီမှာ14ဒါ numeric ဖြစ်သွားပြီပဲဖြစ်တယ်ဆိုတော့ဟုတ်ပြီကျွန်တော်တို့အခုနောက်ဆုံးဘိုင်းကိုရောက်လာပြီပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ factor ကဒီလို green တစ်ခုထဲနဲ့ကျွန်တော်တို့ data ကို access လုပ်တယ်ပြီးတော့ list ကကြတော့ကျွန်တော်တို့အနည်းဆုံးဒီလို green နှစ် green နဲ့ကျွန်တော်တို့ data ကို access လုပ်ရတာဖြစ်တယ်ဒါမှကျွန်တော်တို့လိုချင်တဲ့ကိန်းဂဏန်းကိုရောက်ရှိမှာပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ factor ကိုလည်းကျွန်တော်တို့ရဲ့ဒီ C နဲ့ store လုပ်ထားတဲ့ factor ကိုလည်းကျွန်တော်တို့ဒါက factor ဖြစ်တယ်ဆိုတော့ကျွန်တော်တို့ list နီးအဖြစ် C မှာရှိတဲ့ list နီးဆိုတာကျွန်တော်တို့ကဒီ later bracket နှစ်ခုကိုသုံးမယ်ဆိုတော့ဒါ list မှာသုံးတဲ့နီးဆိုတော့ဒီ later bracket နှစ်ခုကိုကျွန်တော်တို့ factor မှာလဲကျွန်တော်မှတ်ရလွယ်ရအောင်ကျွန်တော်တို့တစ်ခုပဲသုံးမယ်later quet တစ်ခုlater quet နှစ်ခုအဲ့လိုမျိုးမသုံးကျွန်တော်တို့ later quet နှစ်ခုကိုကျွန်တော်တို့ factor မှာရောသုံးလို့ရလားဆိုတဲ့ဟာလေးကြည့်ကြည့်မယ်ဆိုတော့ဒီမှာ C later quet တစ်ခုနှစ်ခုပြီးတော့ခါကျဒီမှာ9ကိုကျွန်တော်တို့လိုချင်တယ်ဆိုတော့သူက4နေရာမှာရှိတယ်ဒါကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာသူရှိရတဲ့အတိုင်းပဲ C4 curly bracket ဒီ later bracket နှစ်ခုနဲ့က7ဖြစ်တယ်ဆိုတော့ဒီမှာသူရှိရတဲ့အတိုင်းပဲကျွန်တော်တို့ဒီနှစ်ခုကိုကြည့်ခြင်းအဖြစ်အကောင်းဆုံး practice ပေါ့နော် best practice ကကျွန်တော်တို့ factor ရော list ရောကို data ထုတ်ဖို့လုပ်တဲ့အချိန်မှာဒီကွင်းနှစ်ကွင်းကအကောင်းဆုံးပဲဖြစ်တယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ဟုတ်လားမဟုတ်လားဆိုတာကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင်ဒါပြီးရတဲ့ခါကျတော့ဒါက C ပြန်တော့ copy paste လုပ်ပြီးတော့ဒီမှာကျွန်တော်တို့6ကိုလိုချင်တယ်6က9နေရာမြောက်မှာရှိတယ်ဒီဟာက list ဖြစ်တယ် D ဆိုတဲ့ဟာ list ဖြစ်တယ်ဆိုတော့ကျွန်တော်တို့ queen နှစ်ခုနဲ့ access လုပ်မယ်ကိုလိုချင်တယ်ဆိုရင်ကိုက9နေရာမှာရှိတယ်ကျွန်တော်တို့ဒီမှာဆိုရင်ဒီမှာသူရှိရတဲ့အတိုင်းပဲကိုရလာပြီပဲဖြစ်တယ်ပြီးတော့ကျွန်တော်တို့ C လည်းအဲ့လိုပဲ C ကျွန်တော်တို့ကိုလိုချင်တယ်ဆိုရင်ဒီမှာ
ကိုယ်နှစ်ကိုယ်နဲ့ပဲသုံးလိုက်တယ်ကိုလိုချင်တယ်ဆိုရင်ကိုက9နေရာမှာရှိတယ်9နေရာမြောက်မှာရှိတယ် C5 မှာသူရှေ့အတိုင်းပဲကိုရဝိုင်းရွယ်ဖြစ်တယ်ဆိုတော့ဒီနေ့စီစဉ်ကတော့ဒီလောက်ပါပဲဒီခါမှမရှိလို့ရှိရင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့ဒီနေ့သင်ခဲ့တဲ့သင်ခန်းစာကတော့ကျွန်တော်တို့ list နဲ့ factor မှာ data ကို access လုပ်တဲ့အချိန်မှာအနေအကင်းဆုံးနီလန်းကကျွန်တော်တို့ queen နှစ် queen ကိုသုံးခြင်းဖြင့် data ကို access လုပ်နိုင်မှာဖြစ်ပါတယ်နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့အပိုင်း38ကျွန်တော်တို့ list ထဲမှာကိုပဲကျွန်တော်တို့ factor တွေထည့်လာပြီးတော့ဆိုရင်ရောကျွန်တော်တို့ data တွေကိုဘယ်လို access ဘယ်လို subset လုပ်ရမလဲဆိုတဲ့ဟာကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ဒီစနေကို channel တက်တဲ့ဆိုရင် like share subscribe လေးနဲ့အပေးတော့ကြပါခင်ဗျာဒီခါမှာနှုတ်ဆက်ရင်နောက်ပိုင်း38ကျွန်တော်တို့ nested links with vector ရှုပ်ထွေးတဲ့ links တွေများကိုဂိုင်းတွေချင်းခါမှာပြန်လည်ဆုံးဖြတ်ကြပါစို့